ပြန်ပြန်ပြီခဏခဏပဲပြန်နေတယ်ကွာဘာလို့မှမဟုတ်ဘူးတဘောကောင်းမဲ့ကလေးမရေရွာကိုအလဲလာမင်းမင်းတို့အိမ်ရောက်တော့ကွယ်နေ့ကိုငါဝုံးမယ်မဟုတ်ပါဘူးငါပြောဆိုနေတာလေအတွေ့ပြီတော်သူမလေးချောချောလေးတွေ့ပြီကွယ်မဲ့တမ်းကြီးတမ်းကြီးကွယ်မဲ့တမ်းမျိုးဆောင်နေတာတော်သူလေးစိုးရဲချိုးနေကွာ တော်သူမလေးအရန်ချောရဲကွာတော်သူမလေးစောင်းရန်လမ်းရဲကွာဟာအမေဘာလဲတော်သူမလေးအရန်လာရဲကွာခုကုန်လာတည်ရှင်ပြောရမလို့အဲဒါတော့ကျော်မလာပါနေတော့တုံးမမနေဘဲနဲ့မောင်ကြီးနဲ့မျိုးလိုက်ခဲ့ပါလို့ကွာဘာလို့လဲတုံးမလာကျွန်မတော်ပါနေအရှင်နဲ့ပါတယ်အဲမျိုးမဆိုရင်မင်းရုပ်မင်းရဲ့လေးနဲ့ ကွေဒီပီတွေမာဆတ်တွေမှာအလုံးလုံးရင်ပတ်စံများကြီးရမောနှစ်ယောက်လေကွာရှစ်ဆွာလိုက်လားလူကိုစေတနာနဲ့ပြောနေတာပါကွာဘာစေတနာနဲ့လဲရှင့်ကွာအားရလိုက်ရစေတနာနဲ့ပြောနေတာပါကွာစေမစိုးပါနဲ့ကွာအဖြစ်နော်ဘာဖြစ်ပါဘူးကိုတော့ရရှိတာတော့ပါကွာအားဆိုလေပြီးတော့တော့တော့မယ်တကယ်ပြောတာပါကွာဟေးမဟုတ်ဘူးလေကွာခေတ္တဒါငါကြီးမှန်ကွာဟုတ်အားဆိုကိုအစ်ပြေပါလေကွာကျုံနဲ့ထားလိုက်ပါကွာဟေး
我来了，老爷爷，我把这，我把这件工，看来方便没？方便没？方便没？啊！啊！我，让你表达过，留多了点过，没点了点过，哎，刘姨，免费的吧，你过啊！